ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်31ရက်5လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောပပင်စာနှင့်နိဗ္ဗာန်ပင်စဖြစ်ပုံပြတရားတော်မတ်မြတ်စွာဘုရားရှင်ကိုရမေကြီးတရားဟောတာနှမျိုးရဲ့ရှိတယ်လို့မှတ်ရအောင်နှမျိုးကပါလဲဆိုရင်သူပြောတဲ့စကားဟုတ်ပြီတရားကြီးပဲလို့မှတ်လိုက်တယ်ဗျာ။ဘုရားရဲ့ပေါ်မှာကျွန်တော်လည်းဖြင့်စကားနှခွန်းလည်းမကင်းပါဘူး။စကားနှခွန်းလည်းဘုရားရဲ့ပေါ်မှာကရုဏာလည်းမကင်းပါဘူး။ဓမ္မစရာဘယ်လိုသုံးနေရှိတယ်ဆိုတော့ဟုတ်တယ်မှန်တယ်ကျိုးရှိဒါကမကျက်ဘူးဘယ်လိုဟုတ်တယ်မှန်တယ်မှန်တယ်ကျိုးရှိတယ်ဆိုတော့မကျက်ဘူးအဲ့ဒီတရားမျိုးကိုလည်းဟောလို့ရှိတယ်လို့မှတ်ချက်တယ်နော်ဟုတ်တယ်မှန်တယ်ကျိုးရှိတယ်ဆိုတော့မကျက်များဆိုတော့ဟောလို့ရှိသဘောကျပါတယ်ဘုရားမကျက်မကျက်ရင်မဲ့အဲ့ဒါဆိုဟုတ်တယ်မှန်တယ်ကျိုးရှိတော့ကြောက်သူဟောမှာအဲဆက်ဆက်ပြန်ကုရမေခေါ်တဲ့တရားကြီးတဏ္ဍမမှာဟုတ်တယ်မှန်တယ်ကျိုးရှိတယ်ဘုရားမကျက်မကျက်တယ်နဲ့မသိရမကျက်တာဖြစ်လေတော့ကြောက်မောင်းတယ်ဟောလိုက်မှာမှန်ဘုရားတော့မကျက်ဘူးပေါ့မှန်ပါမကျက်ရင်နဲ့ဟုတ်ပါဘူးဘုရားကလည်းမေးတဲ့အခါကျတော့ဓမ္မတွေမှတ်လိုက်တယ်ဟုတ်တယ်မှန်တယ်ကျိုးရှိဒီဆုံးချက်ကပါနေဟုတ်တယ်မှန်တယ်ကျိုးရှိတယ်ဆိုတဲ့တရားကိုသူကမကျက်ညာတော့လေသူကနားမလဲလို့မကျက်ညာဆိုတော့သူကျိုးရှိတာပါနေဒီတရားမျိုးဟောမှာတော့မဟုတ်ရဟုတ်တော့ဒါတရားကံကရဏီသုံးနှုန်းနဲ့တရား6ခွန်းမှာတရား6ခွန်းမှာစကားချက်ခွန်မှာနှခွန်းတွေက45ပါနေသောတာနှခွန်းတွေပြောသွားတယ်နော်။ဘုရားဗုဒ္ဓဆရာကဟောမိကြပါလား။ဟုတ်တယ်မှန်တယ်အကျိုးရှိတယ်သူတော်မကျက်ချင်းနေဟောရမယ်။ဒါဖရာကြီးအလိုဆရာရေးနေ။ရေးချက်ကောင်းပါလား။ဟုတ်ပါဘူး။ဟောဟောရမယ်။ဘယ်တရားကောင်းတော့ပြောဆိုသုံးနှုန်းနေတယ်တွေကဘယ်ကောင်းလာတဲ့အခါကျတော့စိတ်တည်းလူနဲ့မစိတ်တည်းလူတဲ့ခက်ကြည့်ပါမောင်ကြီးတို့မောင်မြင့်တို့မစိတ်တည်းကများမှာမှန်ပါဘယ်တွေကကုန်ကွယ်မှန်ပါခုချင်းကဘိုးလုံးနေကြတော့မစိတ်တည်းလူကပဲနေတယ်မှန်ပါဘယ်ကောင်လည်းကိုယ်ရည်ပါလားမှန်ပါဘယ်ကောင်ကလည်းမရတဲ့အခါကျဟုတ်တယ်မှန်တယ်အကျိုးရှိဘယ်ကောင်ကိုဟောရှင်းမှာအဲ့ဒါနဲ့မှာစကားဖြင့်နားရတော့ပါဘူးဟုတ်တယ်မှန်တယ်ကျိုးရှိတယ်သူတော်မကျက်ချင်နေကာလအကြည့်ပြီးကာလဟောလိုက်တဲ့နံပါတ်နော်ကာလကြည့်ပြီးကာလဟောလိုက်မယ်ဆိုတော့တဲ့နံပါတ်သဘောကျပါလားကျပါပါကာလကြည့်ဆိုတာကဟုတ်တယ်မှန်တယ်ကျိုးရှိတယ်စကားသူတော်တော့မကျက်ဘူးသူတော်အသေးအစောသွားမယ်ဆိုတော့ရှင်ညနဘောပြောရရှင်းမလားရှင်းပါဘူးကာလကိုကြည့်ရတယ်ဟုတ်တယ်မှန်တယ်အကျိုးရှိတယ်သူကတော့မကြိုက်ဘူးနာခံပုဂ္ဂိုလ်ကဟုတ်တယ်သူကအသေးစိတ်ဆိုးသွားမယ်ဆိုရင်ကာလများများပြီးပြီးသားရှင်းနေတယ်တွယ်ကာလရှိပြီးများများပြောရှင်းရရှင်းပါဟုတ်တယ်မှန်တယ်အကျိုးရှိတယ်သူကတော့မကြိုက်ဘူးတော့အချိန်ကာလရှိပြီးဒီကာလပြောရတယ်ရှင်းလားရှင်းပါဘူးသင်္ကလာရှိပြီနော်အဲ့ဒါဓမ္မစကားကွန်လို့ပေါင်းရှင်းမှတ်လိုက်မောင်မြတ်နဲ့မှတ်လိုက်နော်ဒုတိယစကားကွန်မှတ်လိုက်ပါဟုတ်တယ်မှန်တယ်ကျိုးရှိသူတော်ဘာလဲတိတ်ဟုတ်တယ်မှန်တယ်ကျိုးရှိသူတော်ဘာလဲတိတ်ဒါနဲ့ကာလရှိပြီကာလဟောရမှာလေအနကောင်းရှိတာဒီနှခွန်းနဲ့45ပါနေတော့တယ်ဒီနှခွန်းမှတော့ကြတာ
ဟုတ်တယ်မှန်တယ်ကျိုးရှိတယ်သူကလည်းတိုက်နှစ်သက်ကာလကြည့်ပြီးတကာလပြောပါလားဆွဲရမှာပုဂ္ဂိုလ်ချင်းအချင်းကာလဆွဲဟောလိုက်ဉာဏ်ဉာဏ်သေးမပုဂ္ဂိုလ်ချင်းမောင်းလိုက်ဉာဏ်ဉာဏ်သွားဟောလိုက်ရတယ်ဆိုတော့ဘယ်လိုပြန်နာဝါနေခေါ်တဲ့အနက်ကသရဓမ္မတို့သရဓမ္မခေါင်းနဲ့သုံးသွားကြုံစင်မမိကြမဟုတ်ပါဘူးဘယ်နှောင်းမှာလဲနဲ့နံပါတ်ကပါလေဆိုရဲကာလကြည့်ပြီးတော့ပြောရမယ်တဲ့အသေးဆုံးတော့ဘုရားပြန်ဆိုးဆိုးသွားဟုတ်နော်အသေးဥဒ္ဒရာမရဘူးမှန်ပါကိုပေါ်မှန်ပါတယ်ကာလကိုသိရမှာယူပဲသိရပါဘူးအဲ့ဒါကြောင့်ဘာလို့ဓမ္မတွေသူဘုန်းကြီးများဟောနေကြတယ်ဒီနှလုံးမခေါ်နေတာပဲမှတ်ပါဘုရားဒီနှလုံးကပြန်ကိုမောင်းနေဖြစ်ပါဟုတ်တယ်မှန်တယ်အကျိုးရှိတယ်ခင်ဗျားတို့နားရမကြိုက်သေးမဲ့လေကာလကြည့်ပြီးဒီကာလမတော်တာလေးမှမကြားလိုက်ဖန်တဲ့သေးတယ်ခုချိုးနေကြီးရဲ့ဘုရားဒိဋ္ဌိဖြစ်ပါဆိုတဲ့ကငါသားကဒိဋ္ဌိဖြစ်ပါဆိုတဲ့ဆရာမကြားကြဘူးမကြားကြမယ်မဲ့ဘာလို့อ่ะကာလခေါ်ရမယ်သူကမကြိုက်အဲ့ဒါငါ့ဘုံကဟာတန်းချီလိုပါလို့ဘာဖြစ်ပါလဲအဲ့ဒါကြားနေမှာကိုသမီးကိုသမီးကကိုသားကိုသားကိုဆိုပြီးမောင်းနေမကြိုက်ပြီဘုရားမကြိုက်ပြီမဟုတ်တယ်မှန်တယ်အကျိုးရှိတော့ဘယ်သူတို့မကြိုက်ပြီမဲ့လဲဒီတိုင်းတွေသွားလို့ရှိရင်တက္ကရာကြီးတန်းလာနေတော့ဘယ်မရောက်ဘူးကျောင်းပါအဲ့ဒါသူရဲ့ကဟုတ်လားမဟုတ်လားဟုတ်ပါဘူးမှန်တော့မှန်ပါအကျိုးရှိပါအဲ့ဒါသူတို့ကတော့မကြိုက်ဘူးတဲ့မကြိုက်ဘူးမဲ့ဗရမေကြီးကပါလို့ကဘောရမယ်ဆိုတော့ဗုဒ္ဓဓမ္မတို့ဘယ်နဲ့ကြောင့်တုံးလို့ဒီကုန်းချုပ်လိုက်တဲ့အခါကျတော့နတ်စကားနှခွန်းတော်မှာကရုဏာဥသိနေတယ်မှမကြမှန်ပါစကားနှခွန်းတော်မှာဒုတိယရာရဗုဒ္ဓဓမ္မတွေမှိုက်ဆံမဟုတ်တယ်မှန်တယ်ကျိုးရှိတယ်သူတို့ကလည်းကြိုက်ကာယကြည့်ပြီးဟောမယ်မှန်ပါတိုက်တယ်ကြိုက်ပါလေအဲ့ဒါကြောင့်လည်းကာလကြီးပြီးဟောမှာပဲတိုက်တော့ကြိုက်နေရဲ့သူကမရဏမင်းကဥပဒေလို့ရှိရင်လည်းမောင်မြင့်ဟောရရပဲနေလို့ရှိရင်သူကြိုက်ရနေပဲညာနဲ့မရောက်သေးပါဘူးမှန်ပါဒီအဟောင်းတော့ကြာသွားလို့ရှိရင်သဘောပါကြဒါပေမဲ့ဒီရောဓမ္မတွေသူဘုန်းကြီးနေတိုင်းရံသွန်းတရားပြောပြီးကာလနေတာဟာစကားပဲနှမျိုးတည်းပါလေနှမျိုးတည်းပြောဘောဓုသုတ်သုတ်ဘေဒကရတိချုပ်ချုပ်ဘေဒောဒရတိချုပ်ချုပ်မောင်ကြီးတို့မောင်မြတ်တို့တကပ်ပဲ2မျိုးတည်းသုံးတယ်နံပါတ်2တည်းကမှာပါတဲ့ကာလကြည့်ပြီးတော့ဘာမှမပဲမကြိုက်ပြန်မယ်သဘောကျမကြိုက်ပြန်မယ်ဘာလို့လဲကာလကြည့်ပြီးကာလနော်တခြားကြရယ်အင်းကလေးကမရင်လေးကလည်းဟုတ်တယ်မှန်တယ်ကျိုးရှိတယ်လို့ကိုရမကြီးကသိသူလည်းကြိုက်တယ်ဆိုတာသိသူညာကမထက်သေးတော့ချိန်ဆွဲတာရင်းမိဥပဒါကြီးကအရင်ဆုံးတွေ့သူညာကမထက်သေးတော့ဟုတ်တယ်မှန်တယ်ကျိုးရှိတယ်ကျေလေးကြိုက်တယ်ဆိုတာသူသိသားပေါ့ဘယ်တော့အချိန်ကာလကြည့်ရတယ်ဘာလို့ကြည့်ရတာညာမရင်လေးလို့ရင်းမိကြဉာဏ်ရဲ့ပုဂ္ဂိုလ်လည်းကာရကြည့်ရမှာနော်။ဘုရားသေးသောပုဂ္ဂိုလ်ကကာရအသေးဆုံးပုဂ္ဂိုလ်ကျတော့သေးကသောပင်ခက်စီရဲ့ဆိုပြီးဒီကာလတရားဓမ္မတို့ကာရကြည့်ပြီးဒီကာလအမြန်ဟောရဟုကုမာရီရဲ့ရကန်းကသေနပုဂ္ဂိုလ်ကျတော့ဆိုးဆိုးကြီးဒီစရာ30ကျော်လေးနဲ့ပြေးလိုက်ရတဲ့အခါပါလေးဒီနေ့တွေပါဦး။ဒီနေ့တွေကြိုပြီးသေသွားလို့ရှိရင်တော်သေးရဲ့ဆိုပြီးတော့မောင်းနေမပြေးရဘူး။ပြေးရပါဘူး။ဒါကကာရမကြည့်ရဘူး။ပြေပါအဲ့ဒါကိုသက္ကနခွန်ဆိုလို့ဘောင်ကြီးတို့မောင်မြင့်တို့ကာလတို့ကြည့်ရတယ်သဘောကျကြအဲဘယ်ရ45ဝနေသွားတယ်နော်ဘယ်ရဇဏမျိုးတဲ့သုံးတော့နှမျိုးတဲ့သုံးသွားတယ်တဲ့ဘုရားဓမ္မတွေရှင်းရှင်းနဲ့နဲ့မှတ်ပါဘုရားဒေဒီဘုရားတော်ဘိုးတို့ဒီလိုမဆိုနဲ့ဒီလိုမဆိုကနှမျိုးနဲ့ပြောပါရှင်းကြလားပြေပါအဲ့ရဘူးဘုန်းကြီးရတယ်ကိုဒီမှာဘယ်ရည်ကိုယ်စရယ်ဆိုပြီးဒီကကဗာမကြီးဓမ္မခန္ဓာလေးဆရာပြေးနေတယ်ဆိုတော့ဓမ္မခန္ဓာလေး
ခေါ်နေတော့တရားမရဟုတ်တယ်မှန်တယ်ကျိုးရှိတယ်ခင်ဗျားတို့မကြိုက်ပေမဲ့လည်းမိတ်နာကာရကြီးခေါ်နေကာရကာရဆိုတော့ဒီရမရခန္ဓာကိုယ်ရင်းနေလားနှစ်ဆန်လားမသိတဲ့ခန္ဓာကြီးပါဟုတ်လားအဲ့ဒါကာရကြီးပြီဘယ်နဲ့နေရဘယ်မှာပဲဆိုတော့ကြည်ကျင်းတဲ့သဘောကြကဲဒီလိုရေရဟုတ်တယ်မှန်တယ်ကျိုးရှိတယ်သူတော်ကားလည်းကြိုက်တယ်ဒါပေမဲ့မမြင်သေးတဲ့ပုဂ္ဂိုလ်တွေတွေ့ကြတာကိုတခါတည်းသံဃာသစ္စာမထည့်ဘဲနဲ့ပြီးလိုက်ရတဲ့အခါပါသည်တရားစပြီးကြတာဒိဋ္ဌိဒုက္ခနဲ့နေစပြီးဖြည်းဖြည်းချင်းဖြည်းဖြည်းချင်းဆွဲနေရတဲ့ပုဂ္ဂိုလ်ကိုဟုတ်ပါဘူးအဲ့ဒါကာရကြီးခေါ်နေရတာကွာမှန်ပါဘူးဂျိမိကလားဂျိမိကောင်းပြီဒါဖြင့်တရား55ပါးကာလပလုံခေါ်သွားတဲ့တရားဘယ်နှမျိုးပါလဲမတော်တော့မဲလို့ရှင်ပေါင်းနိုင်ဖြေရပါဖြေရပါဘယ်နှမျိုးပါမမြားပါဘူးဆိုတော့ဓမ္မရေရင်းပြီဖြေပါဒီနှမျိုးသရုပ်မှာပေါင်းမြင့်တို့ကပေါင်းရှိတို့ကကိုရမေကြီးစိတ်ထဲမှာဘယ်ကအကြီးကဲထားပြီးဒီနှမျိုးသုံးပါလဲမလို့ဆိုတော့ကရုဏာတစ်ခုလေးသူသိကြတယ်သဘောကျကရုဏာတစ်ခုလေးဗမာကဥသိထားတာပဲဟုတ်တယ်မနဲ့ကျေးရှိတယ်မကြိုက်ဘူးမကြိုက်လည်းကရုဏာအာကြည့်တာနဲ့ဟောပါပဲဟုတ်တယ်မနဲ့ကျေးရှိတယ်သူလည်းကြိုက်တယ်ဘာလို့ရောဟောဒါလည်းဘုရားကြောင့်နော်မဟုတ်ရင်လည်းကြောက်ကမကြောက်မဟုတ်ရင်တော့မကြောက်ပါဘူးအဲ့ဒါကိုဟောလို့ကျက်တဲ့တရားမဟုတ်လို့ကျက်တဲ့ဟောရင်လည်းမကျက်တဲ့တရားရဲ့လို့လည်းမမှန်ရှိသေးနော်ဟုတ်တယ်ဒီရကသစ္စာဆိုင်ရင်ဟောလို့ကျက်တဲ့တရားကိုမှသိညပြန်သစ္စာဆိုင်ဟောလို့ရပါဘူးသစ္စာမဆိုင်သေးဘဲနဲ့နေလို့ရှိရင်ပြပါတော့ဟောလို့မကျက်တဲ့တရားဒါလေးလေးဒီနေ့ညအထူးမှတ်ပါအောင်သစ္စာဆိုင်တဲ့တရားဆိုရင်ဟောလို့ကျက်တမှန်တဲ့သစ္စာမဆိုင်သေးဘဲနဲ့ဟောလို့ရှိရင်ပြပါပါကျက်တမှန်တဲ့တရားမှန်ပါဘောကြ။အော်ဒါဖြင့်တရားပဲမဲ့တို့နာခံနေရတာကျွတ်တမ်းဝင်တဲ့တရားကျွတ်တမ်းဝင်တဲ့တရားတော့နှမျိုးရှိပါသေးလားဆိုတာယနေ့ပေါ်တော့ရှင်းမလားရှင်းပါရှင်းကလေးဥပ္ပယမာဂဏီဘုံသားကြီးခေါ်လိုက်သစ္စာမပါတာနဲ့ကျွတ်တမ်းတော့ကြာသူကောင်းတာနဲ့ဒါနဲ့ဒီကနေ့တော့မထဟောပဲဒါနဲ့ဒီကနေ့တော့မထဟောပဲတော့တခါရယ်သမထရေကြပြမကြီးရောဖြစ်တယ်။မင်းနိုင်တော့ရတယ်လားနာဂညာနဲ့ဖြစ်။မှန်ပါဘာပါပါလို့ပါ။ကိစ္စ။အဲတရားဝင်မဲ့လေ။ဒီမဂ္ဂဏီဘုံလေးထောက်လိုက်တော့ကျွတ်တမ်းဝင်တဲ့တရား။ရှင်းညာ။ကျွတ်တမ်းဝင်တဲ့တရားရေးမိကြ။ဘာပါလဲ။ကိစ္စ။ကိစ္စ။ဟောသစ္စာမဆိုင်တဲ့တရားမှန်လို့ကျွတ်တမ်းဝင်။ဒါကြောင့်ခဲလို့တရားကိုလည်းရွေးရတော့မယ်ရွေးမိကိုတင်ပေးမှန်ပါဘယ်ကဝိနည်းမူတော်ဓမ္မနာမနာတိကိုဆိုတော့ဆိုတယ်တို့တော့ဆရာကပြောမပေးရင်သစ္စာသိပါ့မသိပါဘူးအေးဒါကြောင့်မာနိဘုနာကြီးခုဒီနေ့ကသမီးလို့ပြောကြည့်တော့ဟောကြည့်တော့ဘယ်ရကံကုရမေကြီးကနန္ဒရာပြန်လာတော့ဒါကြီးကဆရာမာနိဘုနာကြီးဟောပြီးပြန်လာခဲ့တယ်ဘာရင်းနဲ့ဟောတယ်တော့ကွာဓမ္မတွေရဲ့ကြောင့်လေဟောရတယ်ကြာ။ဘာမှမပြောဖြစ်နိုင်ဘူး။နိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်ဓမ္မတွေရဲ့ကြောင့်မဟောရတာကို။ဒီလိုပြန်ဟောရင်မယ်ဆိုတော့သေကြီးกว่าလို့ပြောလိုက်။အသေးစောပါ။ဒီစောဦးလား။ဘယ်နဲ့ကြောင့်ဓမ္မသောဖြစ်နေပါလိမ့်မယ်။နိဗ္ဗာန်မရဘဲနဲ့။သစ္စာမရဘဲ။သစ္စာမထိုက်တဲ့အရာ။ရေမျိုးလား။ဒါကြောင့်သစ္စာသိတဲ့တရားဟောမိပြန်တော့လေဒကာရမတို့ချက်ချင်းပဲသောတာပန်သာသနာ့အနာဂတ်ရှင်းရှင်းအနန္တနဲ့သာဟောမိပြီခန္ဓာနဲ့ညာနဲ့သာဟောမိပြီဟောရမတတ်နဲ့နော်ဒီလိုဆိုတော့ဒကာရမညာပညာပေါ်ပြီးနိဗ္ဗာန်အောင်ပြုနိုင်တယ်ဆိုတော့ဒကာရမတွေသိချာမှတ်ပါအဲဒါတရားနာရပါမယ်လေဩသုဂတိတရားနိဗ္ဗာန်တရားရဲ့နှမျိုးရှိသေးတယ်ဘယ်မှာကြာ
အဲ့ဒါဇံဝရဘုရားကြီးတရားဟောညာတော့ဒုက္ခိတရားဖြစ်ပါမှန်ပါနော်ဒါနဲ့ဇံဝရဘုရားကြီးဟောကြီးတဲ့မောင်မြတ်တို့ဘုရားကငန်တရားဟောညာတယ်ပြောလိုက်ပြောလိုက်တော့နိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်မှာဓမ္မပြီးပို့ထားတယ်ဆိုတော့ဒီလိုပြန်ဟောရုံပဲဆိုတော့အသေးဆုံးပေါ့ဆိုတော့ပြောလိုက်တာမှန်ပါမနာဘူးနိဗ္ဗာန်ရောက်မှညံပေါ်ပြီးသားဘာမှပါလို့သစ္စာမပါတာနဲ့တရားဓမ္မတို့နာသွားတယ်။ဒီမှာရှင်သာရိပုတ္တရာဩကနဲ့သင်္ကြန်ကြီးနဲ့ဟောတာကိုဆိုပြီးကြတယ်။ဓမ္မကြီးတခါလက်ရတယ်။အဲဒီမှာသစ္စာဟောလိုက်တော့မှညံတာဖြစ်။ငြိမ့်မိဘူး။ဒါပြန်တရားကြီးနိဗ္ဗာန်ရောက်တဲ့တရားတစ်မျိုး။သူတည်ရောက်တဲ့တရားတစ်မျိုး။ဘယ်နည်းရှိမလဲ။နိဗ္ဗာန်ရောက်တဲ့တရားတော့ပါရ။နိဗ္ဗာန်မြောက်တဲ့တရားတော်ကခုနကဒါနသီလသမထတရားမှန်ပါဘူး။ဂျင်းမိဗလား။ဂျင်းပါဘူး။ဒါနသီလသမထကမှန်ပါဘူး။အဲဒါနသီလသမထကနေစဟောပဲဆိုသစ္စာဆုံးပွားရင်နိဗ္ဗာန်ရောက်တဲ့တရားလို့မှတ်မှတ်နော်။ဒါရတဲ့လူရှိသေးတယ်။ဒီလိုရှိသေးတယ်။ဘယ်ရမလို့ဟောပြောပြီးနေကြတာလေမင်းမျိုးဘုံဘုံလေးရှိကြပါလေ။သစ္စာဆိုတဲ့အခါခန္ဓာထဲမှာသံခိတ္တပြည့်စုပါတဲ့နိုင်ခန္ဓာပြည့်ဒုက္ခသစ္စာဆိုတော့ခန္ဓာညာရောက်ဟောနိုင်မှာသစ္စာကလည်းဖြစ်တယ်မှန်ပါဘူးဉာဏ်နဲ့ဟောနိုင်မှန်ပါဘူးဉာဏ်နဲ့ညှို့ထုတ်နိုင်တော့မှန်ပါဘူးမရဘူးဆိုတော့သိချာမှတ်ပါမှန်ပါခန္ဓာကိုညာလည်းညှို့ကိုနာရဘုရားခန္ဓာကိုညာလည်းညှို့ထုတ်ပြီးဆရာကပြနာရဘုရားခန္ဓာကြည့်ဆရာကသုခန္ဓာကိုညာနဲ့လည်းညှို့ထုတ်ပြဒီလိုမှဆိုင်တာ။ဒါဤကတည်းကဆိုဤကသမှုရတဲ့ဆိုဆုံးတော့မရဘူး။ရပါ။မရပါဘူး။မရသေးဘူးတဲ့ဒီဆိုတာအဲ့ဒါသာသူဖြစ်နေတယ်။ညာညာဟုတ်ကဲ့လား။ရှင်းညာ။ရှင်းပါ့။သစ္စာဆိုတဲ့တရားဆိုညာကလားဆရာကလည်းနာရပုဂ္ဂိုလ်ခန္ဓာကိုသစ္စာဖြစ်နေတယ်ညွှန်ပြပါ။ရှင်။နာရပုဂ္ဂိုလ်ကသစ္စာပါလားလို့ကိုညာနဲ့ကိုမြင်ရမှာ။မှန်ပါ။အဲ့ဒီကတော့မြင်လို့ရှိရင်သစ္စာဆိုင်တဲ့တရားဟာနိဗ္ဗာန်မှာနေတရားတဘောပါကြအဲခင်ဗျားတို့ယနေ့ညမှာနှစ်ခုရှိသွားပြီမောင်ကြီးလူရင်ပြောနှစ်ခုရှိသွားပြီမှန်ပါဘုရားတော်ဘုရားကြီးရည်ရွယ်ချက်နှမျိုးကိုလည်းသိပါမှန်ပါမသိသေးဘူးလားသိပါအဲတရားနာနေနေကြီးကိုလည်းတံပေးထားလိုက်ရှိတော်ပြီမှန်ပါမရှိသေးဘူးလားသိပါဘယ်ဆိုင်ဆိုင်တဲ့တရားကိုကိုညာထဲမှာမြင်ပြီးဆရာကလည်းညွှန်ပြပြနိုင်လို့ရှိရင်နိဗ္ဗာန်ဝင်တဲ့တရားရှင်းမလားရှင်းပါသစ္စာတော့မဆိုင်ဘူးဒီနာရင်လက်ကပတ်ခါနဲ့တခါလေစိတ်စိတ်နေချက်ဟောနေလို့ရှိရင်လေဒုက္ခကျဲတော့မကျဲဘူးလားအဲ့ဒါတွေကိုလေဒီနေ့ဉာဏ်ချင်းကနှစ်ခုပဲလိုက်တယ်ဆိုတာကောကိုပေါ်ကြီးရင်းပြီရှင်းပါပါပဲလေဉာဏ်ချင်းပြီးပါဉာဏ်နဲ့ချင်းပြီးအလုပ်လုပ်အောင်မယ်ဆိုတာမောင်ချီသွားပါအဲ့တော့မနေ့ညနေမှာချိန်ကုန်ပေးထားတယ်အလေးပေးထားတဲ့အခါကျရင်ဘယ်နဲ့ဘယ်သာဥကရေးရေးဘယ်လူကပြောပြောဘယ်ဆရာကပြောပြောဘုရားအလေးချိန်ပြောင်းပြီးဒါမှဖြစ်မှန်ပါမယူရလို့ချင်းမရှိဘူးတဲ့ဆိုင်ကဖြင့်တရားဓမ္မတို့မနေ့ကဒီကာလဆရာသခင်ဂုရုမေကြီးဟုတ်တယ်မှန်တယ်အကျိုးရှိတယ်ဘုရားကမကြိုက်တဲ့တရားဟောရတော့ပါဘုရားဟုတ်တယ်မှန်တယ်အကျိုးရှိတယ်သူဘုရားကမကြိုက်ဘူးဘယ်ကြိုက်မလဲဟုတ်လဲမင်းတို့ကြိုက်နေတာကမျိုးလုံးမဟုတ်ကပျော်ပါးစရာနေရာရှိတဲ့နေရာကြိုက်ဘုရားတော့ကြာကြာပါဘုရားမင်းရဲ့ပြောတာဘုရားနားရတယ်အလံကောင်းကြားစင်တယ်ဆိုကြိုက်ဘုရားဒီကနေဘုရားတွေကွာဘယ်တော့လဲဆိုလို့ရှိရင်တွန်းနေသေးပါလိမ့်မယ်။နေလုံးကမဟုတ်ဘူး။ဟုတ်ပါဘူး။ဟုတ်လား။နားတော့လိုက်သွားလို့ရှိရင်လည်းမြေကြီးရင်းနေသေးပါလိမ့်မယ်လို့ဆိုတော့စိတ်နေပါ့။မစိတ်နေနေမဲ့လို့သူသေးမှမြင်တာနဲ့သူချင်းတို့သေးမှမြင်တာနဲ့သူမကြိုက်ဘူးမှအကျိုးရှိတာပြောရတယ်။ဟုတ်ပါဘူး။သဘောကျလား။သူမကြိုက်ဘူးမဲ့။မကြိုက်ဘူး။အကျိုးရှိတာပြောရလိမ့်မယ်ဆိုတော့မမြင်တဲ့ကနာရမပြောပဲနေနေဘုရားမပြောပဲနေနေနာရပုဂ္ဂိုလ်ကြီးပြလာမပြောတဲ့ပုဂ္ဂိုလ်ကြီးပြမပြောတဲ့ပုဂ္ဂိုလ်ကြီးပြ
သဘောပါကြအဲ့ဒါကြောင့်ဟုတ်တယ်မှန်တယ်ကျိုးရှိတယ်သူတော်ကားတော့မကြိုက်ဘူးဆိုမနေ့ကခေါ်တယ်ပြန်မကြိုက်ဘူးငယ်တော့ရေတော့မှတည်းဘယ်လောက်လဲပြောရှင်မှုကြိုက်တယ်ဒါနဲ့ဒီနေ့ကျတဲ့ခါကျတော့ငရမုကနေပြီးဆွဲသွားတယ်ဒနာဥပါဒံကံစာရိဒရာမရဏကြောက်မကြောက်ဘူးသိရင်တော့သိတော့မယ်ဆိုတော့မသိဘူးလားအဲ့တော့ငါမောပဲနေမှာဘုရားမောပဲနေမှာဆိုရင်ဟုတ်တယ်မှန်တယ်ရွေးရှိတယ်မကြိုက်ပေမဲ့လည်းမောင်ကြီးဘာလို့ ਆ ဟုတ်ရပါဘူးကာလကြီးခေါ်တာလကြီးခေါ်မောင်းတယ်ဘုရားကာလကြီးရတဲ့တုန်းကမဲတဲ့ခါကျတော့ခန္ဓာကိုယ်ကသိနေရတဲ့ခန္ဓာကြီးရတာတော့ငါနဲ့ဟောရမှာပဲမောင်းဟုတ်ဘူးလားအဲလည်းကဲတင်းပြီးပြတ်မယ်ဆိုဒီနေ့မောင်းမင်းနဲ့တာဘူးလားနိဗ္ဗာန်ကံရရဆုံးရဘူးဆိုရင်ဒီနေ့မောင်းမိနိဗ္ဗာန်မယ်ဆိုတော့သိကြလားနိဗ္ဗာန်ဒါကြောင့်မနည်းကတရားကဘယ်တရားမျိုးပါလိမ့်မလို့လို့ဆိုတော့မောင်းကြည့်မောင်းမြင်လို့ရှင်းလာဘာတယ်တော့ဟုတ်တယ်ဘုရားမကျေရင်းမိလားဘုရားမကျေဦးတဲ့ဘယ်ကြောင့်လဲဆိုတော့ရှင်းရှင်းကိုကောင်းနေကြလမ်းကပေါ့တန့်ကြတော့မောင်းနိုင်ကိုယ်ကနေကြလမ်းကံပါပါအဲ့ဒါဘယ်ကံကိုယ်နဲ့ကြည့်ရဥမာပြတယ်မင်းတို့ကနေကြလမ်းကံပါတယ်ကံကိုကျွန်တော်ကံဝတ်တာမဟုတ်ဘူးသဘောကျလားမင်းတို့ကနေကြလမ်းကိုမင်းတို့ကဇေဘင်းကြီးဆီဆီဘုရားဆီဆီကံဝတ်လိုက်ပါတယ်မကြိုက်ဘူးကံဝတ်လိုက်တော့မကြိုက်ပေမဲ့လည်းခေါ်ရတယ်နော်ဘာမြင်ပါလဲပါတယ်ခေါ်ရဘာကြောင့်လဲဆိုတော့ငါဆရာဥပမာပြမယ်ဘုဒ္ဓေမှန်တဲ့ရွေးရှိတာသူကမကြိုက်တာကိုခေါ်တာငါသူပြောနေတာမဟုတ်ဘူးတဲ့ရှင်းပြီရှင်းပြီကလေးလေးလေးပဲသာရှိတယ်ကွာဆရာဥပမာပြရင်ကလေးလေးလေးပဲသာရှိတော့မင်းနဲ့တို့တို့ချောင်းလေးလေးသူကလေးပဲသွားတော့တွေ့ရတယ်တကယ်တော့ဘာကံပါဦးလားမရှိသေးသေးတော့တကယ်တော့ဆက်ရတယ်အတူချောင်းလေးတွေ့ကြတယ်ဆက်ရတယ်မကြိုက်ဘူးဆရာမင်းတို့ကလည်းဒီတိုင်းကြည့်နေမှာသူ့လက်ကြောင်းလေးချင်းချင်းနေတယ်မှာဒီမကြီးစိတ်ကြီးတင့်နေလို့ဆော့နေလို့ရှင်းတယ်အဲသတ္တဝါနဲ့ပိတ်ပြီးသေးမှဆိုးရမှန်ပါဒါနဲ့ဒီကလေးကဒါရီမဆောင်ရနဲ့ဆိုလို့ရှင်းချက်ကမကြိုက်ပြမဲ့သူငိုခြင်းငိုမငိုခြင်းနေငိုရငိုရများမှာပဲဒါကြတဲ့ဆိုပဲနဲ့ပုတ်တညရကမှလည်းဘုန်းလေးလို့ဝင်နေလို့ပြီအကောင်များဆွတ်ထုတ်မူခြင်းမျိုးပြီဘာကြောင့်လဲဆိုတော့တဏှာတို့ဘုရားသူကမသိရမျိုးတော့ဆရာမောင်ကြီးမသိဘူးလို့သိတယ်အဲ့တော့မယုံကနဲ့တွေ့တဲ့ကရုဏာရှင်လေးကဆရာသမားကအဲ့မင်းတို့ဟောကြအောင်မူခြင်းမျိုးမင်းတို့လုံးနေတာမဟုတ်ဘူးသင်ရတယ်ဘုရားဆိုပြီးမင်းတို့လည်းကြက်ကြက်လက်သေးသေးတခါဆွတ်ထုတ်ဆွတ်ထုတ်လိုက်တော့အသက်ရှင်ဟုတ်ဘူးလားဘယ်လိုလဲကြောင်းနေပါလဲဘုရားဒီကလေးဒီတိုင်းထားလိုက်တဲ့အခါကျတော့ဩကရုဏာရှင်ကိုဆိုတော့သိကြသွားပေါ်ကြဘာရှင်နဲ့ကရုဏာရှင်အဲ့ဒါမကြိုက်ရင်ပေါ်ရလို့ဆိုတော့ဒီကဒီဥပမာပဲရင်းမိပါဘာကြောင့်လဲဆိုတော့သုရရှင်တရားဓမ္မတွေကဘာဖြစ်နေသလုံးပြီးတော့သံဃာမြုံမိမြော်မျိုးရှင်းနေအာရုံစနေရစာမျိုးနေတာပဲဟမ်အဲသာရိဝေရခင်တဲ့မျိုးလုံးနေသမီးခင်တဲ့မျိုးလုံးနေအဲပြည့်စည်ရခင်တဲ့မျိုးလုံးပြည့်လုံးနေတာမရှိဘူးလားရှိပါဘူးအဲဒါရိမျိုးလို့ရှင်းပြန်သနာဥရဒဏ်ကဇာတိစရာမရဏကြောင့်ဒီဘဝဝင်ကြီးရဲ့ဆိုပြီးကြလားအဲဒီမရှိသေးတဲ့ဒီလေဒီဥကြမ်းမနဲ့ဒီကကိုမိုးခြင်းမိုးဆွတ်ဆိုးပါမတော့ဘူးသိရမလားသိပါဘူးဒါဘုရားခင်ကိုယ်နဲ့ဒီဘုရားစကားဟောဖို့မောမောင်းနေဥပမာသူဥပမာနဲ့သူကြိုက်ပါလားဟုတ်တယ်ဗျာနဲ့ကျေးရှိတယ်သူကမကြိုက်ဘူးဟောမယ်တဲ့ဖုန်းကလေးမှမသိဘူးမကြိုက်တာမောမောင်းလူကြီးကကြည့်နေလို့တော်ပါဆက်ဆံတယ်မှနဲ့သက်ရှင်မှနဲ့ပေါင်းပြန်ဗျာတော့သက်ရှင်စီခြင်းနဲ့ကရုဏာအားကြီးလို့ဆက်ဆုံးဒီလည်းညလည်းမနဲ့ကောက်ပြီးတယ်ဒီမကြီးကြီးလေးတွေဝကြံပေလေးတွေသုတ်ချောင်းလေးတွေကိုဓမ္မတွေဆိုတဲ့ကဆွဲထုတ်နေတယ်ဆိုတော့ရင်းနေတယ်အဲ့တော့ဆွဲထုတ်လိုက်တဲ့အခါကျတော့ခဏဇာတိဆိုတာမရဏသေဘောဝင်သေးတယ်ဝင်တော့ဟုတ်ကဲဒါပြန်ဟုတ်တယ်မှလည်းကျေးရှိတယ်ဆိုတော့ဒီကမှောင်မှောင်ပါ
နှစ်ဆဲလို့တော့ဟိုကလေးနဲ့ဒီကဲမသိတဲ့ဒကာတော်မကချက်တယ်မချက်ပြင်မဲ့လည်းဘာလို့ရောဆွဲဆွဲရမယ်ဆိုတဲ့လေးပဲဟာပြန်သိချင်ပါတော့ဘာလို့ပေါ်လာသူ့ဘောလဲနော်ခဲတဲ့ဆရာဘုန်းကြီးကမနေ့ကငယ်လုံးကမွေနဲ့တူတယ်လို့ပြောလိုက်တော့မှာနော်မောင်ဘယ်လိုတောင်းလို့ကြိုက်ချက်တယ်မောင်အဲ့ဒါကျေးဇူးနဲ့ခိုင်ပြီးကြလာသားတော့ဒီဘုရားရှင်တယောက်ကဒီပြောချောက်ချောင်းထုံးပြီးတိုင်းတာတော့ကိုယ်မျိုးလုံးနဲ့ကိုကျောင်းရတာမကြဘူးလားကြားပါဘူးဘယ်လိုမှမနေနဲ့လူတွေဆိုတော့ကိုကျောင်းနေတာမှန်ပါနားဘက်ကမိကျောင်းနေသူတွေဆိုတော့ဥပမာအဲနှာခေါင်းဘက်ကနေနှဲ့နေသူတွေဆိုတော့ဥပမာကိုကျောင်းနေရတာပဲတဲ့နှာခေါင်းလိုလေးလိုက်နေရတဲ့အခါရှိသေးတာမှန်ပါလေရဘုရားအင်္ဂိုးနဲ့တွေ့ရဆိုတော့ဘာကိုကျောင်းနေရတာပဲအဲကိုဘုရားကျောင်းဘုရားနဲ့တွေ့ရဆိုတော့ဘာအဲမနောဘုရားမြောင်းနဲ့တွေ့ရဆိုတော့ဘာအဲတယောက်သေးတာသာကောင်မင်းကောင်ကျောင်းဘုရားကောင်ကျောင်းနေတော့အောင်ရှိတဲ့မောင်မြတ်တို့ကဆောက်ကောင်ကငါအကျိုက်တူရလားဘုရားကောင်၆ကောင်ကျောင်းတယ်တယောက်သေးတာကောင်ကျောင်းကဆောက်ကောင်အကျိုက်တူရအကျိုက်နဲ့တူတော့ဘောတဲ့မင်းတို့ကအနာရေးစီးတဲ့ဖြစ်နေတော့လေကုသစီကြီးဖြစ်နေတော့ကိုသားကောင်ကြီးဖြစ်နေတော့ကျိုးချက်ဆင်းတဲ့ကိုနဲ့အတန်းမှန်ပါတန်းနေတော့အဲကျိုးချက်ဆင်းတာကတဏှာပဲလေကိုမြတ်တော်ကိုခင်းနော်ကိုနာကိုခင်းပါအဲကျိုးချက်ဆင်းတာတဏှာနဲ့တွဲနေတယ်ဗျာဒီတော့ကထုံးကြလာလေးတဲ့ကျိုးချက်ခုကိုတခါလေးဆုံးဆဲပြီးအလောမှာထုတ်ထုံးလိုက်ကြဝိညာဉ်နဲ့တူတယ်ကျိုးရကဏ္ဍနဲ့တူတယ်သဘောကျအိုးမျိုးလုံးသားနဲ့ကောင်းလေကမနှောတွေကသားကောင်နေတယ်တူကျမ်းပါအဲ့ဒါနေင်းကြောင်းနေရတာလို့ဆင်မောင်းချေမောင်းမြင်တော့ညံ့ဖို့လိုသေးခတိနှလုံးပေါ်ကနေဆွဲပေါ်လိုက်တာအဘိုးကြီးပေါ်လာလို့ပြင်တယ်လိုက်ဆိုင်ကနှလုံးပေါ်ကဆွဲပေါ်တယ်ပြင်သားအောင်ဆွဲပေါ်မှာတန်းတန်းပါလာမှန်ပါဘူးလားအဲနေကြောင်းလဲဆွဲတော့နေဆဲရပါတော့ကြာနေကြတော့နေဆဲရပါကွာကျမ်းလားအဲဒီဓမ္မတွေအင်္ဂွေရောဘယ်ရောမွေဆွဲရပါတော့မင်းတို့ကမွေနေစေချုပ်တယ်ကိုရိမ့်မိလားအဲ့ဒါနဲ့ဓမ္မတွေကခရင်းများရှင်းနေတာများရိမ့်မိကြမွေဘယ်ဆွဲရပါတော့မွေဆွဲရဆွဲတော့ပါလေအခုဆွဲရနေပါသွားလိုက်တဲ့အခါကျလို့ရှင်သူမတွေ့ရမနေနိုင်ဘူးမမြင်ရမနေနိုင်ဘူးသူကမြင်ရတွေ့ရမှာရှိသေးတာဆိုပြီးကြလည်းကွာတော့လည်းမဟုတ်ကောင်းဆောင်ဆွဲသွားလိုက်တာသိရင်သားကောင်၅ကောင်ကန့်ကန့်ကန့်ပါမှန်ပါတူပန်းတာအဲ့ဒီခါတူပန်းရိပ်မိကြအဲ့ဒါတွေကတရားဓမ္မတွေလိုက်ဖူးပါရဲ့လားလိုက်နေကြရဲ့သလားလို့မေးလို့ရှင်မင်းသိတယ်မှန်ပါတခါတည်းနားဘုကနေဒီမိကျောင်းလေးတွေနားဘုကနေဆွဲသွားလိုက်တဲ့အခါအဲကြောက်ကြံလို့ဆွဲသွားတဲ့အခါအရိယနာရှိသဗ္ဗံသေးရှိမောင်ရှိရောက်တော့ရောက်တော့ဒီကဲဆိုတော့ဘယ်တော့မှမရှိကြနဲ့ပါရအောင်။မှန်ပါ။အဲဓမ္မဘောဘုရားကအင်းကြီးကဓမ္မဆရာကျင်လဲခြာစင်းနဲ့ကွာပါလား။မှန်ပါ။တေဝရဲ့အိတ်ရှင်လဲပါပါ။ပါကားမောင်မြတ်ကအနည်းဆုံးရှင်လဲပါပါ။ခေါ်ဖြစ်လို့မောင်မြတ်ပါခဲ့ပါလေ။သူကအပန်းဆုံးဖြစ်သွားတယ်။ဒီသားကအပန်းဆုံးဖြစ်သွားတယ်။ကျင်းမလား။ကျင်းပါ။အဲ့ဒါဒကာဓမ္မတွေနေရာမမြဲဘူး။ဆိုတော့အင်းကြီးကဘာကောင်၆ကောင်ပန်းရဆွဲနေလို့ကျင်းညာတရားဓမ္မတွေနေရာမမြဲတဲ့ပန်းရဆွဲပန်းရဆွဲဒီကတည်းကဆွဲလို့ရှိခိုးကမေ့တာငါမေ့တော့တဏှာပြောက်ခဲကျင်းပြီလားအင်းလာပြောလို့တော့ပန်းရဆွဲနေတာဒီကတည်းကမေ့ကြတယ်တမနောဘောကမလိုက်နိုင်တော့ပြစ်ထားခဲ့ရပြစ်ရှိသေးတယ်ဟုတ်ဘူးလားအင်းဘယ်လိုနေနေသူကန်ကိုယ်နည်းနဲ့တွေ့အောင်ကောင်းမယ်ဒီပစ္စည်းတွေနေနေဆိုတော့မနောဘောပဲရှင်းပေးနေရတဲ့ခါအောင်ပါဘူးလားဒီစီအိနေရတဲ့ကဖြစ်ရှင်လို့ဖြစ်ပေးစီမေလုံးဘောကတန်တဲ့ခါမေလုံးဘောကဆွဲနာဘောကတန်တဲ့ခါအဲ့ဒါကြောင့်တရားဓမ္မတွေမှာသိကျဲနေရတောင်မှညဲပါရဲ့လားရှင်းကြပါလားဘောကြီးကမောင်မြတ်မင်းရဲ့ပါလေမတော်လို့ပေးမင်းတို့ရဲ့ဖြစ်ဆုံးပါလို့ပေါ်ပါဘူးနော်သိနေကြအဲ့ဒါကဘာလဲ။ဆွဲရ၊သူဆွဲရ။ကြွားလိုက်ရတာ။မတတ်နိုင်ဘူး။ဒါဖြင့်ကိုယ်နေရအမြဲရတဲ့ကိုရှိသေးတယ်။ဟောတဲ့ကြက်ကြောက်မှာ
ဒါရေဒေချာသဗ္ဗနာဘုမတုတ်ကိုဒေချာကြည့်တော့မှကိုတောင်းရေဖြစ်တဲ့ခင်ဗျားတို့ကဩအေးဆွေဆွေလေးဘုံအေးလေးနဲ့နေကြအပွက်ကုန်ပါမပါသူတို့ကဘာဆွဲနေလဲမပါရှင်းမလားရှင်းပါအဲ့ဒါကိုတချို့ဘွားကြီးတွေဘွားကိုဟုတ်တာတော့ခုဖြစ်နေတော့လဲတာနေတယ်ဘုံကြီးကြီးကြတာရှုပ်တာတောင်ဝှက်ထောက်တာဘယ်ဘယ်နဲ့လဲတောင်ဝှက်ထောက်တာတောင်ဝှက်ထောက်တာဘာကြောင့်လဲဆိုလို့ချင်းမြည်တာကြားလို့ဆိုတော့နားတော့ဆွဲသွားတယ်တောင်ဝှက်ထောက်ပြီးလိုက်ပြေးရနေရပြေးရလေကြောက်ကြပါလားတောင်ဝှက်ရှိတော့မြင်တယ်ဟင်ကန့်လန့်ကန့်လန့်နဲ့မကောင်းနေမလားနဲ့ဘယ်နှကြောင့်လားဗျာနာရုံနေလို့ရှိရင်ဆွဲရတာကြီးကျယ်ကုန်လို့ဆွဲရကောင်းလားအဲကြောင့်ခရရတာဟို6ခုဥပမာနဲ့ပြရတာမနက်အမှန်တန်ရှင်းဖို့ကောင်းပါတယ်။နောက်ရတဲ့ရဟန်းမတွေရှင်းတယ်။ရှင်းတယ်တဲ့။အိမ်ချုပ်ပြီးအိမ်ပေါ်မြမနေနိုင်လိုက်တဲ့အခါများမင်းရှိသေးရှိဘူးလား။အနာဘုကဆွဲချက်ရတဲ့အခါမှမင်းအိမ်ပေါ်နေသေးပေး။အနာဘုကဆွဲချက်ရတဲ့အခါမနေသေးပါဘူးတဲ့ကိုဘကိုဘကိုဆုံးပါလားဦးပါကိုယ်ကဆောက်ထားတာဒီတော့ကိုတော့ကိုဘောက်ကဆောက်ထားတော့ကိုလိုပဲသူသေးသပြီးကောင်းမွန်အေးချမ်းအိတ်ချမ်းလို့လုပ်ထားတာအဲ့ခွမရဘူးရသေးရလားမရရှိရှိများသွားပြီးဒီကရနေတဲ့ပတ်တွေကောရှိကြဦးလဲရှိကြတက်တဲ့အကြောင်းမလေးငုံမေးမနှစ်ဖြစ်ကြတယ်အဲ့ဒါဆိုတော့ဗျာဒါဖြင့်ဒီနေရာမှာလေအသေးမြဲပါအနေရောဝိပါဒ်ရောဖြတ်နေပြီဒါရင်ဒုက္ခနိဗ္ဗာန်နဲ့ဒုက္ခနိဗ္ဗာန်နဲ့တော့ဝိပါဒ်ကြီးရဲ့ဒုက္ခနိဗ္ဗာန်ဆိုတာဒီနေရာရောက်ရင်ဘယ်တော့မှရှုပ်လို့မရဘူးဘယ်လိုဆွဲလို့မှမဆွဲနိုင်ဘူးဒုက္ခနိဗ္ဗာန်ဆိုတော့ဒီနေရာမြဲပြီးချမ်းသာနေတာကဲနိဗ္ဗာန်နဲ့ကမ်းလာနေမလို့ဘူးကဲနိဗ္ဗာန်ဘယ်နဲ့ကြောင့်မရောက်တာတော့ဒုက္ခနိဗ္ဗာန်မြဲတဲ့နိဗ္ဗာန်ဘယ်နဲ့ကြောင့်မရောက်ပါတော့သာကောင်ဆွဲရလိုက်ရလို့ဟုတ်လားဘယ်လိုခေါ်ကြပါလဲဘာကြောင့်ဆဲရလိုက်နေရလို့ခရားဆိုတော့ခုနကဘွားကြီးတောင်ဝဲထောက်တယ်တော့မောင်မြတ်ကဲခတ်တော့กว่าရှင်းမလားရှင်းပါဘွားကြီးပြည်ပြီးသွားသူဘွားကြီးဆိုတာလည်း60ကျော်80ကျော်80ဆင်းကျော်လေးပါလေလဲပြီးသားဒါနဲ့သက်ရှင်ရတာဟုတ်กว่าဒါတောင်ဝဲထောက်ပြီးသားပြီးဝိညာဉ်ပြည့်စုံပါသေးတယ်ဆိုတော့မောင်နိုင်ကိုယ်ဘောက်ကိုဆွဲတယ်မှန်ပါဟုတ်လားနားဘောက်ပါရင်လဲဆွဲပါကိုယ်ဘောက်ကရှုံးပြေးရတယ်ဆွဲနေတဲ့ဥစ္စာကောင်းကောင်းကိုဆွဲလို့မရဘူးရတယ်ရတယ်အဲတော့ဘောက်ကရှုံးပြေးပြီးကြတာခန္ဓာမိချောင်းတို့မိုးတို့ကဆွဲသွားမဆွဲဘူးလားဆွဲပါရှင်းကြပါရှင်းပါဒီတစ်ခါတည်းရကြတော့လောကတည်းများတချို့များသုတ်တံသွားတယ်လို့ရှိသေးရှိသေးတယ်လောကသုတ်တံသွားတယ်ကောမရှိဘူးလားရှိပါဘူးမနောဘောက်ကဆွဲတာမောက္ခဆောက်တော့ပူကြည့်ဒီကြည့်လိုက်မလို့အချိန်လေးလေးပဲလည်းနေပါလိမ့်မယ်ဆိုပြီးတော့မောက္ခဆောက်သွားတော့ဒိဟံရရပါနဲ့နေတော့လိုက်သွားတော့ဘိုးတဲ့ပန်ရကဆွဲလို့ပေါင်းရှိပါသွားတယ်ဆိုတော့ရိပ်မိကြတယ်ဒိဟံသွားပါသွားတာဒါပြန်ရရမှလေသမင်းဆက်ထားရတဲ့သမင်းမစားဘဲနဲ့သွားတဲ့ကိစ္စမျိုးကိုရှိပါရဲ့ဟာကဲပဲအင်းဘယ်ကမစားရင်လဲကွာနော်မှန်ပါအဲဟိုမှာဘာလဲစိတ်ကမသိဘူးဆိုတော့မနောဘုတ်ကျွေးလုံးနဲ့သဘောကျရပါဘယ်မြောက်ကဆွဲသွားတယ်နဲ့မနောဘုတ်ကျွေးလုံးကမြောက်ဆိုတော့ဟိုကြည့်ကြည့်နော်မြောက်ကဆွဲသွားတယ်နဲ့ခမစားမယ်လို့ချက်ထားတဲ့အင်္ဂိစ္စတွေဟာစောင့်မိသေးရဲ့ဘယ်နဲ့ကြောက်မဆွဲရပါသွားတယ်ဘာသိရှင်းလားဒါပြန်တရားဥမာလေခင်ဗျားတို့ကပြန်ချက်ချက်လဲနေပါပေါ့ဘယ်လိုကိုယ်သဘောကိုပါသေးလဲဘာနဲ့ပါသေးလဲမောင်ရှိဘာ။ဘာသာဆက်ကြတာလိုက်နေရတာပဲကိုယ်နဲ့မဲ့တွေ့ကြတာဝိညာဉ်နဲ့မဲ့တွေ့ကြတာလို့ပြောသေးတာပဲတချို့ကပြောကြဘူးလားပြောတယ်ဘာပြောလို့တော့ကောင်းမင်းခင်းများတဲ့တော့မဲတော့ထုတ်တဲ့ခါကျတော့ဆက်နေပြီ။ဆက်နေပါဘာ။အဲဒီခါတွေ့နေလုံးဘုရားဆိုနေလုံးဘုရား
နာဘဘဆွဲနာဘအဲကိုနေရာမျိုးရှိတယ်ရှိပါဘူးခဲကြဘုရားသခင်ဘုရမေကြီးကဩကိုယ့်ရဲ့ကာယနဲ့သိခြင်းနဲ့နေရာသိရှာတော့မယ်သတိပ္ပံခိုင်မြဲတဲ့ငုတ်ဆိုင်မပေးလို့ခြင်းသူတို့ဖြင့်အသေးလည်းမမြဲအနေလည်းမမြဲသမင်းလည်းနာသမင်းချက်ပြီးမှမပြေးရတဲ့ခါပါသေးတယ်မှန်ပါဆက်ဖြစ်ကြည့်သေးရလားသာမန်ပါအဲတန်ရဆွဲသွားတဲ့ခါကျတော့ဘုရားဓမ္မရေဓမ္မဆွဲတာများလာပြီဓမ္မမဆွဲလို့ဘာမှမဖြစ်ဝိညာဉ်ကပူကြတဲ့လုံရတယ်ဆိုပြီးအဘူးရှိတာနဲ့ဟိုတမိုင်းနဲ့နှိမ့်ကြတယ်နဲ့အဲမြတ်ကနှိမ့်ကြတယ်နဲ့ပြေးတယ်နာပဲပြေးဘူးလားပေါ့ပြေးပါရှင်းမလားပြေးပါဩဒါဖြင့်ဘုရားခင်ကိုရမေကြီးကနာမငုတ်ဆိုင်မပေးလို့ရှင်းဖြင့်သူတို့ချင်းအသေးရဲ့နေရာမရှိပါဘူးသိခြင်းရဲ့နေရာသိကြတော့မှာပဲအနေရောနေရာတော့မရှိတဲ့အသေးလည်းမမြဲအနေလည်းမမြဲဆိုတော့မောင်းနေမှလိုက်ဂတိမမြဲဘူးပြောတယ်လုံးပါဘောပါပါတယ်နောက်ဘောပဲပြိတ္တိတွေသိခြင်းလူနေမှလားနရဲနေမှလားသိတာနေမှလားအနတ်တွေပြိတ္တိနေမှလားလားရဂတိပေါ့လေမှန်ပါအဲ့ဒီဂရိမြဲတော့မှာမဟုတ်ဘူးဆိုပြီးကြလားတတိယံပါဠိတော်ကြီးထုတ်တာဒီတတိယံဒီဆိုငုံမဆက်နေလို့ရှင်တခုခုဂရိယံလေးပါတဘာဝမှာငုံမဆက်နေလို့ရှင်ဖြင့်ဒီရှင်တို့နဲ့နေခြင်းဆိုနားနှစ်ဆီအောင်ပါလေဖြစ်ရှာတော့မှာဆိုပြီးဂရိယံဟောတယ်မှန်ပါဘာမလဲဂရိယံဟောဖို့ကိုမနဲ့လို့ပါရိပ်မိကြဂရိယံကျေစုဘလို့များတယ်ဆိုတာမှန်ပါဘုရားကလည်းတခုခုပြိဋ္ဌာန်လေးပါတော့ကလက်ကင်။မောင်မင်းကမလုပ်တော့ဘူး။မောင်နိုင်တော့ကမလုပ်တော့ဘူးလို့။မောင်ရှိတော့ကမလုပ်တော့ဘူးလို့ဆိုလို့ရှိရင်တော့အနေနဲ့မမြင်လားရခဲ့တော့။မမြင်ပါဘူး။ရှင်းကြ။ရှင်းပါဘူး။အဲခင်ဗျားတို့အာဟုအစ်စ်တွေ့ပါဘူးလား။တွေ့ပါပါလေ။အဲပြိဋ္ဌာန်တော့ဟောတော့ပါပဲ။ခင်ဗျားတို့စိတ်ကလေးလို့မလို့မချိတ်ချက်ချက်။သဘောကျလား။ကျပါဘူး။ဟုတ်တယ်။ဘာနဲ့အကျိုးရှိတယ်နဲ့ပဲ။ဟုတ်ပါရဲ့ပါပဲဆိုရရှိနေပြလားဟုတ်တယ်မန္တေကျေရှိတယ်မဆိုင်ဘူးမဟောရမယ်ဘာကြောင့်လဲဆိုတော့ခင်ဗျားတို့ကခဏငါကလေးကိုပေါင်းသွားရမိခဲ့ဘူးမကင်ပါပဲကျောင်းဆောင်ဝင်မဲ့မြို့ပါပဲရင်းပြီလားအင်းရေတို့ကမခုန်ချလိုက်ပါပဲညဲရလားအင်းဒီနေရာလေးမှာသုရကြရဲမှာဒီနေ့မြို့သွားကျန်သွားလိုက်ပါပဲအဲ့တော့ဒီဟာလေးကိုဖြင့်ဒုစိတ်ဓမ္မတော်တော့မယ်မုတ်စိတ်ဓမ္မတော်တော့မယ်ဆိုတော့သရုပ်ဆံလေးပါးဘာဘာမုတ်ကိုမှမရှိကြတော့ဘူးရှင်ဖြင့်ဓမ္မတို့အသေးမြဲဖို့လည်းမရှိအနေမြဲဖို့လည်းမရှိကိုယ့်ကြောက်ခံတဲ့သိရင်ကြာကြည့်ပေါ်ကြနောက်ကဓမ္မတွေကြားကြရလားဩခင်ဗျားတို့သံညနဲ့နာမနဲ့နော်တော်တော်ရေးကြည့်တဲ့စကားတွေပြောနေတာဖို့တောင်ပြောတော့တန်တော်လားပင်ကိုယ်ကတန်နေတာလားဆိုတော့မောင်းနေကြက်ခတ်กว่าပင်ကိုယ်ကတန်နော်အာဘုညာပြောတတ်လုံးလို့နားလည်အောင်ရှင်းတတ်လုံးလို့သတ္တဝါစိတ်ဥပ္ပတ္တိကိုယ်တော့သိအောင်ပြောတတ်လုံးလို့စိတ်ဓာတ်ကိုယ်တော့ဆွဲနိုင်လုံးလို့ဒီလိုမောင်းနေတယ်အခုဥပမာတွေပေါ်လာမောင်းပါဘယ်လိုလဲ6ခွာရတာနေပြီးဒီကလာ6កောင်မှနေဆွဲလိုက်လို့ချင်း6កောင်ကဘယ်ဆွဲတာမဟုတ်ဘူးပန်းရဆဲမဆိုးဘူးလားပန်းရဆဲတဲ့ခါကျလို့ချင်းရှင်ကျန်တဲ့ငါးဘောကမ်းကမ်းနဲ့ပါတော့မပါဘူးလားအဲကျန်တဲ့ငါးဘောကမ်းကမ်းပါတော့ဆိုနေလုံးကဆဲတဲ့ခါကျတော့နားကကိုလိုက်ရတာလဲနှာခေါင်းကလဲရတာကိုကြီးရမနှောရမနှောကဆဲလိုက်တယ်ကျန်တဲ့၆ဘောကမ်းကမ်းကမ်းပါမှန်ပါရှင်းမလားရှင်းပါအဲ့တော့ဒီဓမ္မတွေတဲ့ခမရတို့ပါဖြင့်သွားရကလေးလည်းမြဲပြန်မမြန်အိမ်ဆောက်ရတဲ့အိမ်မနေဘူးမြင်ညာဖြစ်ရတယ်ဆိုပါရဆွဲနေတော့ဆွဲရလိုက်နေရကိုယ်တော်ဩရတဲ့ကိုယ်တော်ပါဘုရားဓမ္မတို့ဘယ်လိုလုပ်ကြမလဲစိတ်ကူးကြသလိုလို့မေးလို့ရှိရင်သတိပဋ္ဌာန်လက်ကင်ထားလို့ရှိရင်ဒါကိုယ်တော်ပြန်ဘယ်နဲ့ဆိုကြဒီကံလဲလဲကံလဲလဲရင်ကိုယ်ကောင်းရှိတော့မှန်ပါထောက်ကြတာဆွဲရလိုက်ရှင်းမလားရှင်းပါဒီကံတစ်ခုကိုလက်ကင်ထားလို့ရှင်းဖြင့်တဲ့တရားမဟုတ်ဘူးဆွဲလို့မမရဘူးရတယ်ရှင်းပါဖြင့်
ဒီနေရာမှာပဲနေပြီးဒီကရဒီကတည်းပြီးဒီကရနိဗ္ဗာန်သွားရမယ်ခொနကတောင်ဘူရသေးရာဆိုရက်မွေးကဆွဲလို့တောင်ဘူရသေးရာကိုရှိသေးရရေတဲ့သေးရာမိချောင်းဆွဲလို့ပေါ့မရှိပါဘူးကောင်းငင်သေးရာနှစ်ကဆွဲလို့ပေါ့အဲအင်္ဂုဆွဲလို့မိဘကြောင့်လည်းသေးရတာကောင်းမျိုးပေါ့တောင်ဘူရဆွဲလို့တော်ရမှာဆင်းလို့ရင်သေးရတာကောင်းမျိုးပေါ့မရှိပါဘူးမနောဘကဆိုတော့အမြင့်တက်ပြီးမြတ်ဝေသေရတဲ့သဘောမျိုးကိုမှန်ပါပါ။ဒါပြောရဲမုတ်စိတ်တက်လို့မှန်ပါပါ။ဓရမတို့ဘာလို့တက်ဘူး။ဟောတဲ့အပြင်ဘုရားရှင်ကရမေကြီးကနာရုပ်ပေါ်မှာနာရုပ်ပေါ်ကျင်တဲ့လမ်းကိုသူကန့်ွက်တာဘာကြောင့်ပါလဲမလို့ဆိုတာမောင်ရှိတို့မောင်မြင့်တို့ပေါ်ဘူး။ကိုယ်ပေါ်ကျင်တဲ့လမ်းကဖြင့်ကလေးလိုပဲသူ့ချောင်းမျိုးမိကြိုက်ကြီးပဲ။မှန်ပါပါ။ရင်းပြီလား။ရင်းပြီ။သူ့ချောင်းဒီလိုမိကြမိကြဆိုင်မကလေးကမှမသိဘူးဘုရားရှင်ကလေးကလည်းဒီတိုင်းပါတယ်ရှင်းမလားဘုရားရှင်ကလေးကလည်းဒီတိုင်းရဲ့နေတော့ဘွာတဲ့ငါကြီးဥသောလောကတဲ့စရိယံလောကကြီးကျုံကငါကျင့်လာတာကွာတဲ့ငါဘုရားတဲ့စရိယံဘုရားဖြစ်ဖို့ရဲ့ကျင့်တာပြီးခဲ့ပြီလေဘုရားဖြစ်ပြီလေအခုငါတရားဝါမှာကလောကတဲ့စရိယံနဲ့လောကအတွက်လောရတယ်ဒီနေ့တော့ကလေးလူတွေတော့ပေါ့ကွာအဲ့တော့သူဒီလိုရှုပ်လို့တော့ပါအဲ့တော့ကိုတော်ကြီးကိုခင်ဗျားတို့ကိုပန္နာမှာကိုငဲ့တာပြီးတော့မှမောင်းရင်ဒီကိုတော်ကြီးရှင်ညိုလုံးပန်လာမပန်းတကယ်ကြီးတို့သူတော်ပြစ်ထားလိုက်မယ်ဆိုလို့ရှိရင်ဖြင့်နေခြင်းသို့ပြေခြင်းသို့လားနှလုံးမရှိတယ်သိပြန်ပါပါသေးဘူးဘုရားရှင်ငါမှုစိတ်ထားမယ်ဆိုတဲ့ဒါကြေးတော့သူသုံးလိုက်တဲ့အတွက်ကိုပဲအနည်းမှန်အသေးမှန်ဖြစ်သွားတာ။ဒါကြေးကျေးဇူးရှင်မှန်သိကြ။ဒါကြောင့်ဘုရားဓမ္မတွေအားလုံးမှတ်လိုက်သမှာတရားသိမှာဘုရားသိပါတယ်။တရားကရုဏာတွေသိလာတော့မှာ။ဟောဘုရားတကယ်ကျေးဇူးရှင်ပါလားလို့ဟောပဲညာရောက်သွား။ရှင်းညာ။ဒါဖြင့်ဘုရားသိပြီဒီကရကမင်းတို့စိတ်ကလေးတွေမင်းတို့နိဗ္ဗာန်အောင်ပြုနေတဲ့အချိန်ကြတော့မှဟောတကယ်ကျေးဇူးရှင်ဆိုတော့ဘုရားတောင်းလို့ရသေးရဲ့မရဘူးဘုရားဘုရားဒီမှာဘုရားသိတယ်ဆိုတာကိုပေါ်ကြဘုရားအေးဒါကြောင့်ဘုလားအထုံးနေတော့တရားသိအောင်လုပ်ပါခါနဲ့မှရင်ဘုရားတောင်းမှမသိသေးပါဘူးရိုးရဘုရားတော့သိရပါလေတကယ်ကျေးဇူးရှင်ဆိုဂုံတော်အနန္ဒဆိုတော့ပေါ်ပါရှင်းမလားရှင်းပါဗျာဘာသိမှဘာကိုရှိမှပေါ်မလဲတရားသိမှဘုရားရှိတာပေါ်လာလိမ့်မနော်ငမလို့ရှင်ပြောဘုရားအရင်ရှိတာကွာသူသူဆန်းဆန်းမလို့အလုံးနေလို့လို့ဖြစ်ခြင်းဖြစ်ပါဟုတ်လားကိုယ်ကိုယ်ကျေးဇူးများတဲ့တရားကိုသိလိုက်တဲ့အခါကျတော့အဲတကယ်ကျေးဇူးရနေပါလားသူသာမပေါ်နိုင်ရှင်အကုန်ပဲသွားကြမှာပါလားမှန်ပါမဆွရဘူးလားရှင်းကြရှင်းပါတိုင်းကြဖြင့်ဒါကြမ်းကတော့မနေ့ကလည်းငုံနေရဘူးဒီနေ့ငုံရဘူးမှဖြစ်မှာပေါ့မှန်ပါဘူးငုံနေရင်သစ်ကုန်ဖြစ်တော့ဒါကြမ်းငုံရကြပါလို့ဆိုတော့ဒါကြမ်းကလည်းငုံရတယ်ဆိုတာအလုပ်ပေးတာနော်ငုံရတယ်ဆိုတာဒါကြောင့်ဆက်ပါဒီမှာသူတို့ဆွဲရကိုပုံမလိုက်တော့ရှင်းမလားရှင်းပါသူတို့ဆွဲရကိုပုံမလိုက်တော့ကိုငုံနေတဲ့နေရာမှာသူတို့လာဝဲရရှင်းလားရှင်းပါကိုယ်မိုးရိပ်တဲ့နေရာမှာသူတို့လာဝဲရမယ်ဆိုတော့ကိုယ်ကဒီမနောဘောပန်နေပြီတခါတည်းနေလိုက်ပါလို့စောင့်ကြည့်နေတော့မြေရှင်မြေတကြီးပေါ်လာတယ်ပေါ်လာတယ်လေပဲညောင်းရောင်ဖြစ်တယ်ဆိုတော့ကျားစိတ်ကလေးပေါ်လာရင်ဖြစ်တယ်ဆိုတော့သူတို့ကကျင်နေစီလာတယ်ကိုယ်စီလာဝဲရနန္ဒကလေးပေါ်ပြန်တော့တရားဓမ္မကညာဟုတ်လာဝတ်တာငါသူ့ကိုရှိလိုက်ရောပြန်နေရလားဘုရားနာဥပါဒံကံကြောင့်ဆွနေရလားကျေတော့ဖြင့်စားစိတ်ကိုပေါ်လာတယ်ညောင်းရောက်ဆွတယ်ဟုတ်လားအဲ့ဒါစိတ်ကဥပါဒနာကလေးဥချန်ပြီးတော့ငုပ်ရိုက်ထားလို့ပဲစိတ်ရတာဖြစ်ဖြစ်ရှိမှဆိုဒီစိတ်ကိုပြင်ပြလို့ရသေးရဲ့ညောင်းဆွလို့ရသေးရဲ့လားဩဒါကြောင့်လေဘုရားခင်ကရမေကြီးကဧကယနောယံဘိက္ခုမကောဘိက္ခုယံတို့အယံမကောဤညောင်းကိုရောက်တဲ့စိတ်ကိုဖြစ်တဲ့ရှင်နိုင်တဲ့မက်စီဧကယံတော့တကြောင်းသေးနဲ့နိဗ္ဗာန်ရောက်ပြီဆိုရ
6ချောင်းကိုမပါဘူးမှန်ပါပါသေးပါဘယ်နဲ့လဲ6ချောင်းဖြင့်မှန်ပါအခုတော့ပြောဘယ်နဲ့ပြောလဲမှန်ပါတယ်ဇလန်းနဲ့လည်းနိဗ္ဗာန်ရောက်တယ်ဆိုတော့6ချောင်းကိုဘုချုံးပြလိုက်6ချောင်းလေးကိုတော့ကွန့်ဖောက်ဖြင့်ပြေးကွန့်ပြေးကွန့်ပေးသေးရဲ့ပေးပါဘောတော့ဖြင့်အတော်ဘုဒ္ဓံပါလားဆိုတော့ဇာမောင်ကြီးတို့မောင်မြင့်တို့ပေါ်လာတယ်။ဟုတ်ပါဘူး။မင်းတို့သမဏဘုရားနေသာစောင့်နေ။ဉာဏ်ရည်ကလေးကသုခတိကြီး။ဉာဏ်ရည်ကလေးကဉာဏ်ရည်ကလေးကသောတိကလေးကရာရနာရစေကလေးကအဲဒါဖြင့်သူတို့ကြီးတခါလေကိုသတိပ္ပံလေးဘုရောတိုင်ကြီးမှာသိတ္တနုပ္ပမတိုင်ကြီးမှာသမဏဘုရားရဲ့ဘုဘကရီသောမဟာရီလာနေတယ်အမရနေတော့သူတို့ဒီကဲဆက်တိုင်းကြီးမှာပဲအကုန်ပါကောင်းနေဝတ်နေဖို့ပဲရှိတော့တယ်သူတို့ဆောရကိုလိုက်ဖို့အမရဘောပါတယ်တရားဆိုတော့ပဲရင်းမိဒါကြမ်းမင်းတို့ပြောတဲ့စိတ်တဏှုပါဒနာမင်းတို့ပြောတဲ့ဝေဒနာဏှုပါဒနာဘယ်တော့ကဝေဒနာလာလဲမြညာဥစ္စာရှုလိုက်ဦးမယ်အဲနာဘောကဝေဒနာပေါ်ရင်နောက်ရှိလိုက်လို့ရှိရင်ဆိုတာဝေဒနာဥပါဒနာခြေတိုင်းမှတော့သူတို့ပြေးနိုင်ရဲ့မပြေးနိုင်တော့ဘူးတဲ့မနောရံကောင်းလာတာပေါ်လာတယ်ခဏလို့ကြာကောင်းလာတာလည်းပေါ်လာရင်ကသူတို့ဒီကိုယ်ကမရတာလည်းပေါ်လာအနာလာလည်းပေါ်ကောင်းလာလည်းပေါ်ဖြစ်ဖြစ်ဆိုတော့ဝေဒနာငါးမျိုးပေါ်ရရှုနေကြပါဆိုလို့ရှိရင်လည်းအောင်ရတော့ပေါ့ရှိတော့ပဲတော့ပဲဆွဲနိုင်တယ်ဆွဲဆွဲနိုင်တယ်ကဝေဒနာရှိတော့သူဆွဲပါလားဝေဒနာမရှိနဲ့လားသနာဥပါဒါကံသူဘုရားဆွဲဆွဲပါဟုတ်လားဒေါရလေးကမရှိမလို့ချင်းလောကပရိဒေဝအဝိဇ္ဇာဆိုပြီးဘုဘဘုရားလည်းမဆွဲဘူးလားမောဟလေးကမရှိမဘူးကိုကမရှိဘူးဆိုအဝိဇ္ဇာသင်္ခါရဆိုပြီးဝိညာဉ်ကြောင့်မဆွဲဘူးလားဆွဲပါဘုရားဓမ္မရည်သဘောပါကြဟောတာဖြင့်အဲ့ဝေဒနာ అను ဘာဝနာတိုင်ရင်လည်းစိုက်ခြင်းခြင်းဒိဋ္ဌိ అను ဘာဝနာတိုင်ရင်လည်းစိုက်ရဟုတ်ကဲ့သရဝရံကံကြီးဆွဲခြင်းလို့ဆွဲလို့မရပါဘူးဘောဓသောကပရိဒေဝတွေကဆွဲခြင်းလို့ဆွဲလို့မရပါဘူးဝိညာဉ်သင်္ခါရတွေကဆွဲခြင်းလို့ဆွဲလို့မရပါဘူးမရတော့ဘူးတဲ့မင်းတို့တိုင်ကြီးမှလာပြီးအကုန်အနစ်ကြရပြန်တာမှန်ပါဘူးဟုတ်ကြ။မင်းတို့တိုင်ကြီးမှာလာပြီးတော့မင်းတို့ဝေဒနာဥပါဒနာတိုင်ကြီးမှာလာပြီးဒီကလာအလုံးစုံကုန်တဏှာလေးဒီမှာသိတော့တာ။ဒီမှာပါ။ဘောရော။ဒီမှာဆိုတော့ဒါကဘာတင်စားသေးသွား။ဗရမဏဒိဋ္ဌိဒီတိုင်ကြီးလာပြီ။သူတို့ဟိုရှေ့ဆွဲနေလေ။ဆွဲနေတော့ဆွဲနေတော့လာလာရှုနေတော့ကွာကောင်းမြဲ။မင်းစဲလိုက်ပြီပါတဲ့။ဒီမှာလာပြီးဒီကလာတဏှာလေးအဲမြေရိတ်ဆိုတဲ့အခါကျတော့မြေရိတ်ဖြစ်သေးတယ်ဆိုတော့သနာဥပါဒကံကလာနေတယ်။မှန်ပါဘူး။ဘာကနေလဲသူတဲ့ပြည်နေရာဒီနေရာလာသတိကံကျွတဲ့နေရာလာသေးရတာပဲ။ဟုတ်လား။ဒါကြောင့်သနာဥပါဒသနာမနာရည်ကြီးထုတ်တယ်ဆိုတော့ဘုန်းကြီးတွေချုပ်။ဒီမိ။သနာမနာရည်ကြီးထုတ်တယ်ဆိုတော့ဘယ်မှာချုပ်။ဘုန်းကြီးတွေထုတ်တယ်ဆိုတော့ကောင်းကောင်းသဘောကျ။ဒါဖြင့်မင်းတို့တိုင်ကြီးမှာလာသေးကြ။ဘာလို့ဖောက်ကောင်းတယ်ဘာလဲတိုင်ကြီးလာသေးတော့မင်းတို့ကနိုင်သလားဘာကောင်းကနိုင်အဲမင်းတို့ကနိုင်တယ်ဆိုတော့ကအဲမင်းတို့ကဘောပဲဆိုတော့ကိုယ်ရောရခြင်းသူတို့ကပတ်ပြန်စားတယ်သူတို့ဘေးချက်သွားမှဘာကောင်းလဲဟုတ်လားဒါကနိုင်ပတ်ပြန်စားတယ်သူကချုံးလိုက်ကနာမနာရည်ဒီနေ့တည်းပေးကြပြီတော့သူမဆုံးနိုင်ဘူးလားသူချက်မလို့ညနေဘုရားလည်းညနေဆိုလို့ညနေဆိုလာနေအထုံးမှမလာဘူးလားမလာနာဘုရားလည်းကြားတယ်ဆိုလို့ရှင်ဘုရားမဆွေးမယ်သဘောကျလားကျန်လားအဲ့တော့သူချက်မလို့စသသူအစကိုတခါတော့ဖမ်းပြီးလို့ရခဲ့တယ်ချက်နေချက်ကျင်တဲ့တရားတွေလာကွန်းရသည်မရဘူးအဖြစ်နိဗ္ဗာန်ပင်စဖြစ်မှာအခုသူ့လိုလိုက်ရင်ပပင်စာဘာကောင်လိုလိုက်ရင်ပပင်စာဘာကောင်အလိုကိုမလိုက်ခင်းနဲ့ကိုယ်တိုင်ကြီးမှာအသေးခိုင်းလိုက်ဖြင့်နိဗ္ဗာန်ပင်စာပပင်စာမဟုတ်တော့ဘူးလို့နိဗ္ဗာန်ပင်စာဖြစ်ပါပြီရင်းနေလားနိဗ္ဗာန်ပင်စာဆိုတာဘာလဲအခုနိဗ္ဗာန်ပင်စာဆိုတာနိဗ္ဗာန်ကြီးချက်ကြံပြီးတော့ဆုံးသွားတယ်မမဆုံးတော့ပါခေါ်ကြနိဗ္ဗာန်ကျနာဆုံးနိဗ္ဗာန်မာနဆုံးနိဗ္ဗာန်ဒိဋ္ဌိဆုံးနိဗ္ဗာန်ပါဒါကြောင့်နိဗ္ဗာန်ပင်စဆိုလိုက်ဒ
တဘောပါကြ။အော်တေဘုဒ္ဓမောလာဆိုတာဒီနေ့ညပါပြန်သူတည်းကြတော့ပေါ်လာ။မှန်ပါဘူး။ကိုလုံးနေတဲ့လို့ပါလေမှန်လိုက်ပြီ။ဒုက္ခဉေလားပေးတာသူတို့။တို့ရှိတဲ့ဝေဒနာတိုင်းကြီးမှာသာသနာ့ဆိတ်တန်ဥပဒနာတိုင်းကြီးမှာသာသနာ့ခုခေါ်ခေါ်မှမရတော့ပေါ်ခေါ်မရတော့ခုရှုထားလိုက်တဲ့အတွက်ရှိရသူတို့သနာဥပဒနာကံလေအဝိဇ္ဇာသင်္ခါရတွေသောတာပတ္တပရိသုဝဝိဇ္ဇာတွေလာဖို့ပေးတယ်အဲ့တော့ဒီသတိပ္ပံတိုင်းကြီးရဲ့မှာသာအောင်ချက်အောင်လာသေးသလိုမသေးရဘူးလားသတိပ္ပံမဟုတ်ဆိုင်ဘူးလို့ကွာမဆိုင်နေသူဆွဲရပါတော့မှန်ပါဘူးလားဒါကြောင့်ပြန်ရတယ်ဓမ္မတို့ဩတဲ့ဖို့တပါလားဆိုတာပေါ်ရူးလားနေကြရနော်ရှင်ပါအဲဒီလိုလုပ်ကြပြီရောဓမ္မတွေအခုသားကမဟုတ်ကောင်းဒီတန်မြေမှာသေးတယ်ဆိုတော့ရှင်းပါရှင်ပါဖြစ်တဲ့တိုင်ကြီးမှာမသေးဘူးလားရှင်ပါဒီလိုရှုလိုက်ကြတဲ့ကမောင်မင်းကတခါရဲရှင်းသွားကြမရှိတော့အော်ငါဆက်ကမရဘူးဆိုဒီနားမှာပဲမပေါ်လာတော့ဒိဋ္ဌိကမာနဘောရဒီတိုင်းကြီးမှာသိချက်လျက်ဆိုတာကိုရင်းနေတယ်။ဒါဖြင့်တော့ကျိုးဖြစ်တဲ့ကပါသက်စာသိတဲ့တရားတွေကသမုဒိယသစ္စာဆိုတော့ဟုတ်လား။ဒါလို့သူတို့မချဲ့နိုင်မှလည်းဖုံးသွားတာကပါတော့ညောရသစ္စာရှုဉာဏ်ကမှန်ပါဘူး။အမှန်မှန်နေတရား။ဟောကြ။ဟုတ်ပါဘူး။ကဲယနေ့ဒီရင်တော်။အာ